မင်္ဂလာမနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလားပေတာညွှန်ကြားမှုဥပဒေဌာနမှာ2022ခုနှစ်မတ်လ14ရက်နေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အနှိမ်ဆောင်းမှုချိန်များမှာနေပြည်တော်မှာ24ဒီဂရီဆဲလ်စီယပ်85ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ23ဒီဂရီဆဲလ်စီယပ်83ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ26ဒီဂရီဆဲလ်စီယပ်89ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကျူးလူမဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းတို့မှာတိုင်အသင့်အတင်ဖြစ်ထွန်းနေပြီးချန်ဘင်္ဂလားပင်လယ်အော်မှာတိုင်အနှဲငယ်ဖြစ်ထွန်းနေပါလေမြန်မာနိုင်ငံပေါ်မှာတော့တပြည်လုံးလုံးလုံးမှာတိုင်အနှဲငယ်မှာတိုင်အသင့်အတင်ဖြစ်ထွန်းနေပါလေဘင်္ဂလားပင်လယ်အော်အချိန်မှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းတို့မှာတိုင်အသင့်အတင်ဖြစ်ထွန်းနေပြီးချန်ဘင်္ဂလားပင်လယ်အော်မှာတိုင်အနှဲငယ်ဖြစ်ထွန်းနေပါလေ။မြန်မာပင်လယ်ပြင်မှာလည်းလိုင်းအနှဲငယ်မှာလိုင်းအသင့်အတင့်ရှိပါမယ်။လိုင်းအမြင့်မှာမြန်မာကယ်ရန်တစ်ယောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှာ9ပေကန့်ရှိနေပါလေ။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာကျကျနဲ့ကချင်းပြည်နယ်၊ရှမ်းပြည်နယ်အရှေ့ပိုင်း၊တောင်ပိုင်း၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမုန်တိုင်ချုံရပြီးစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနေပြည်တော်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာတိုင်အသင့်အတင့်ဖြစ်တော်မှာပဲနေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိုင်အသင့်အတင့်ဖြစ်တော်မှာပဲအမြင့်ဆုံးမှုချိန်မှာ38ဒီဂရီဆဲလ်စီယပ်100ဒီဂရီဖာရင်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိုင်အသင့်အတင့်ဖြစ်တော်မှာပဲအမြင့်ဆုံးမှုချိန်မှာ38ဒီဂရီဆဲလ်စီယပ်100ဒီဂရီဖာရင်ဟိုက်ရှိနေပါတယ်မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိုင်အသင့်အတင့်ဖြစ်တော်မှာပဲအမြင့်ဆုံးမှုချိန်မှာ41ဒီဂရီဆဲလ်စီယပ်106ဒီဂရီဖာရင်ဟိုက်ရှိနေပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမုန်တိုင်ချုံရွာနေပါလေ။ညင်ကလေးသတင်းအနေနဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်3:35မိနစ်53စက္ကန့်အချိန်မှာကပိုင်းညင်ကလေးစခန်းမှာအရှေ့တောင်ဘက်1564မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်ပလူဇန်ဖိလစ်ပိုင်းမြောက်လက်တီတို့ 14.39 ဒီဂရီအရှေ့လောင်ကျီတို့ 119.43 ဒီဂရီအနက်35ကီလိုမီတာခန့်ကိုဗဟိုပြု၍ AR Radar Scale 6.4 အဆင့်ရှိ AR ပြင်းထန်တဲ့မြင်ကလေးတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိပါတယ်။ဒီကနေ့မနက်မြန်မာစံတော်ချိန်3:39မိနစ်24စက္ကန့်အချိန်မှာကပိုင်းမြင်ကလေးစခန်းမှာတောင်အရှိတောင်ဘက်1221မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်ပဆောင်းတန်းဆူမာထရာအင်ဒိုနီးရှားတောင်လက်တီတို့3.89ဒီဂရီအရှိလောင်ကျီတို့68.49ဒီဂရီအနက်42ကီလိုမီတာကိုဗဟိုပြု၍ AR Radar Scale 6.9 အဆင့်ရှိ AR ပြင်းထန်တဲ့မြင်ကလေးတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။